คนก็อยู่ในสิเยซาย่อมจีมูกะตู่พั่วเส้นเตละนะตู่พั่วติชะลิจินไปละตื่นไปละอะห่ามียุพละลูกขอเนาะมียุพละซี้เส้นเนี่ยที่ย่อมจีมูอถิ่นตี้ได้ตู่ก็ตั้วไปเนาะแต่แม้ทีนี้ขี้ตู่เมียน้าเลยเดะตะชุดโดตู่เมียน้าเลยเดะมียุพละซื่ออ๋อเยยมูบลูทีซื่ออเมียนี่ชี้ขันละตานี่ชี้ขันละอภวาคริสเตียนลูจนอคริสเตียนผิดไอ้ลูมีนะตะเกรั้นอะห่าบ่ฮู้บุเนาะมียุพละซื่อละบัวบัวบีบีญาณนี่ปิ๊ดอสินเสร็จเนาะตะเสดสินสินเล็ดเสร็จก้านได้ยงจีมุตะเกอนิตานะชื่อได้ยงจีมุก็มียุพละลูกขอไอ้ดิยงจีมุก็ดิฟันดาเมนทัลบิลีฟอถิ่นเตได้ตัวก็ตั้วมาเว้ยสอดิกนี่คริสต์ก็ทิ้งได้ตุ่ยได้ตัวบ่ดูเลยเนาะคริสต์ก็ทิ้งได้ตุ่ยได้ตัวปอลูไอ้ลูลูนี่จ้ะรอเฟคทูเฟคเนาะအဲ့ဒါကြတော့ခရစ်တော်ကိုမိမိကိုယ်တိုင်ယက်ရှိတာတွေ့တာနောက်တမန်ကျမ်းတဲ့ဘက်ဆိုအဗြဟံဖခါကိုနော်ဖခါသူတိုက်ရိုက်ခေါ်တယ်နော်ဒီနေ့ခေတ်မှာကျွန်တော်တို့ကရင်လူမျိုးနော်အများအဖြစ်ကကျွန်တော်ခုနကဒီဖက်ဒမန်တယ်ဘီလီကနေပြီးတော့ဆင်းသက်တဲ့လူတွေနော်ဟိုပေါ်ပေါ်တန်တန်ယုံကြည်သူတော့ယုံကြည်မှုတော့မဟုတ်ဘူးတကယ်အချင်းအမြင့်ရှိပြီးတော့တကယ်အနစ်တနာရှိတဲ့ယုံကြည်မှုကနေကျွန်တော်ထက်တာနော်ဆိုတော့အခုနောက်ပေါက်တဲ့ရွှေကြပင်ဆိုရင်ကျွန်တော်ကတိတ်ဂရုစိုက်ကြမလို့အခုအများအဖြစ်ကနောက်ပေါက်လာတဲ့ဂိုင်းကနလေးတွေကကျွန်တော်တို့အများကြီးဆွဲဆောင်တယ်တချင်းအဖြစ်ဆွဲဆောင်တယ်အဟောအပြောကြီးဆွဲဆောင်တယ်နော်အပြောကောင်းတိုင်းမယုံနဲ့အကောင်းပြောတဲ့သူကိုတေချံယုံနော်နော်အခုအများအဖြစ်ကတရားဟောဆရာတွေကအကောင်းတိတ်မပြောဘူးအပြောကောင်းကြတယ်နော်နော်ကျမ်းပါဠိတစ်ပတ်ကိုသူကတခါတည်းလေ့လာပြီးတော့ဂျဘိုးကိုလက်ဖြစ်အောင်ပြောနော်လက်ကိုဂျဘိုးဖြစ်အောင်ပြောအဲ့လိုတရားဟောဆရာကြီးများရှိတယ်ကျွန်တော်ကအဲ့လိုအားမပေးဘူးနော်ကျွန်တော်တက်တူးပဲကျွန်တော်တက်တူးပဲကျွန်တော်ပြောချင်တယ်ဒီကနေ့ fundamental belief နော်ဘယ်ခေါ်ခေါ် conservative လို့ပဲခေါ်ခေါ်နော်ဒါအခြေခံယုံကြည်ချက်ကိုသိချတိုင်ထားပါနော်ဘယ်ဂိုင်းမဲလာလာခရစ်တော်ပဲနော်တချို့လူတွေအသင်းတော်ကိုထင်သေးတယ်အသင်းတော်ကိုထင်သေးတယ်တမန်ကျမ်းစာထဲမှာခရစ်တော်ဘာပြောလဲဆိုတော့တန်ရှင်တော်အဖခင်ရဲ့သားကောသားတော်ကိုပြင်မရင်နော်သားတော်ပဲဖြစ်လဲခွင့်လွတ်နိုင်တယ်နော်နားလည်နေတဲ့ပုံဒါပေမဲ့တန်ရှင်တော်ဝိညာဉ်တော်ကိုပြင်မရင်တဲ့ယခုဖြစ်တယ်နောက်ကလာဖြစ်စီအပြစ်လို့ချင်းမခံဘူးတဲ့မပေးဘူးတဲ့အဲ့ဒါသူတွေတိတ်တဘောမပေါက်ခရစ်တော်ကကျွန်တော်တို့ကိုအသင်းတော်ထဲမှာတန်တန်ရှင်းရှင်းနဲ့သူစီနဲ့သူကန်းနဲ့နော်ထဲ့ထားပြီးတယ်သူတို့ညာလည်းပဲကျွန်တော်တို့ကဖျားလည်းမရှိခုဘူးကျန်းစာလည်းမဖတ်ဘူးတမန်ကျန်းစာလည်းမလေ့လာဘူးစုလည်းမတောင်းဘူးအသင်းတော်မှာဘာလို့မလဲနားမထောင်ဘူးအပြင်လေးရောက်တော့အခြားဂိုင်းတွေလည်းတွေ့ဘူးအေးဒီသူတွေပြောတာတည်းဟုတ်လားတခါမှမကြဘူးတခါတည်းအဲ့ဂိုင်းကအဖွဲ့ဝင်နေဖြစ်သွားနေချင်းမင်္ဂလာခံယူပြီးတော့အသင်းတော်ထဲမှာနာမည်ဇယင်းဝင်ပြီးတဲ့သူငါအသင်းတော်မကောင်းဘူးငါအသင်းတော်ကဘာမှလည်းကျွန်တော်မပြောအဲ့လိုပြောတဲ့သူကနောက်ခုတကတည်းဟိုတန်ရှင်းသောဝိညာဉ်တော်ဖြစ်မတဲ့လမ်းစဉ်ပေါ်မှာတက်သွားတဲ့သူတွေနော်တတိထားတယ်ခင်ဗျဘာကြောင့်ခရစ်တော်အသင်းတော်ကိုသူတည်ထောင်လဲဆိုတော့ဒီအချိန်မှာကျွန်တော်သိဒီနေရာရောက်မှလည်းကျွန်တော်လက်သိချာနားလေတော့တကယ်လို့များအသင်းတော်သာမရှိရင်လူတွေဘလောက်ဘယုတ်ဒုက္ခဖြစ်မလဲတော့မသိနော်တကယ်လို့များအသင်းတော်မှာခရစ်တော်မတည်ထားခင်ဘယ်လောက်ဘယုတ်ဒုက္ခဖြစ်မလဲတော့မသိဆိုတော့ဒီကနေ့ကျွန်တော်ပြောချင်တာကနော်အသင်းတော်ကိုတန်မှုထားပါအသင်းတော်ဒီကျွန်တော်တို့ရဲ့အိမ်ပဲနော်အသင်းတော်ဒီကျွန်တော်တို့ရဲ့ဝိညာဉ်ရေးရဲ့အိမ်တော်ကြီးပဲတန်မှုထားပါနော်ကူညီပါနော်မှတ်စပါနော်ပြင်ဆင်ပါနောက်တစ်ခုခုနကအိမ်တော်မိသားစုပန်းတဲ့ဆရာเสียเมนตูตื่นทวบพี่เนาะไอ้หนองนี่เนาะไอ้หนองนี่เนี่ยปัดตูตื่นทวบพี่หน้าเลยมั้ยรู้ๆทีนเลยเนาะสรุปดิกนี่ we are the family of god เนาะ god's families พยานคือเยมิดาสุสุดาเบลุอติชินันเลยสุดาดาดิกนี่ติชาสิ้นซ่าจักบาตุยบาเนาะ I am the history of the world นอกทุกข์กา you are the people in god's master plan เ
we are the family of God. Dali be chuno sinai atesin ya pao dawi, no? Chuno dali di ni be chuno atesin, no? Chuno lu le chuno ma pha dawu, chuno lu diao le chuno miao mpyo dawu, chuno te du be chuno pyo re, no? So chuno te no ma le chuno di lu be te ya ho re, tuk tu ubao be, no? Tuk tu ubao be chuno ai lu be pyo re. Ke khamya di lu pichi ni lu atesin, no? Ah, ni dali ga ni ni pyo bo. And then I need a mabusudo, not a home of you. No, yet ah, throw door away, the chinsu, a young count, need lumi made, merely beat up. No, need throw chiru can't a general beroma, maybe you know, denial. No, through pira, you can't you not do a cheat. Be a suit down the sheet, you know, down it. Through a bit down the sheet, a suit cheat, consuming like you know, down it, you know, no, me count and me count to the common view. No, so, you know, I look, dashing a loo, no. So di ni lari tu di leh, jono mukjui leh tu, ho terkawa mah, no? Lepai lipo bi, jono macam mana bu, no? Sehingga mah bet jono biola, no? Jono biola, no? Sehingga jono, tapi jono sehingga sune, jono sehingga mana luri u jono, no? Mahu maharai malu sih jono, jono alu mah biola. Di ni jauh lari mah tu biri, no? Tapi sih tu ajan tole, tapi jono mah biola. Jono mabio, sahaja mana kata tulen itu suami masuk lu, jono mabio, no, kaita, no, pihak tu kini cium orang juga dia kain, no, ada aku juga kerja macam jono dah sih, dah lor aku di cium macam jono dah di, oh, pihak ye, nuku pada ne, lu ye, aku jangan ne, no, bangun dah natang dah cium bo, tapi pihak sih kuda, mian sih de, kuda. Pertama bayi suami, jono lu luji dia, tapi melayan dia, luni dia tu asu. Tapi jono angsai bro jono sudah down, pihak ni tanya jono sudah down. Mama jono aku senyum nyawa we, no? Tapi ni apa dia jono senyum nyawa, no? Oh, natau, kunik ane biro natau setongti, jono keluar engkau macam jono pahui biro tisure, tapi ni dia ada jono lu, tapi. Di cima tu siapa lepshu ko, ada ni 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 ni, jah, no, kau ni lepshu la, ni kau mui ni lepshu la, no, stress ni mala, aku, eh ada tu, pihon biru di mana, jauh lo, mana lunge ni di pihon tu itu cuma kong ayah la, so, pihon tu kau google de, so the diagram of worship la, sheet, aku cuma ruah jero, the worship leaders lo call. Pihak itu yang nak kepada wenga bu sisi ni problem ni aman jadi itu. Pihak aku balai suruh beri tapian, jono ruji. Pihak itu jono ruji the right pyramid, nanti the worship diagram. So di sini beri tadi jadu salah minyak minyak ni pihak. Ama pihak mana ni aman terus tanya. So terjulur dia pihak la si kau yang di siapa home le, tu mau jono beru tang. Elu lari, no. Bi internet voting lagi. Ah, di sini ada lu hore banyak tu wipan lagi. Elu lari tu beroma kongji mingla makan dah. Cino, mama mepiur, no. Dedu be, no. Ah, di ni, cino piata syukur dulu kong ayah ni di jambai ni deh ma. Besi apa bibir? Elu lu di jero, kongji mingla makan dah. Tu mian bi gua syabu lari dua dah tuhabi eh. Eh di luar, awin net tu mian do, no. Awin net tu mian do. Aduh, di ni pihak si kure sudah. Pihak tu kau jono rakul refine luda, no? Honorable luda, no? So di ni pihak tu kau lah biro pemalak box saya, no? Pihak tu kau lah cuma ni hobi kugu ini sudah aga, no? Aje ciri. Kurang di siapa hobi ate, no? Pihak tu kau jono tu pelak dan musi deh, hobi pura senja buat, no? Era macam tu, kau cuma mengelak kanza mesro. Kau cuma mengelane, dengan ciri tu ni galak, kau dah bulu diri, no? Dengan kau cuma la so ada blessings, no? Su ciri, eh, kau cuma mengelak bora, no? Jono kor, no? Era ya, luaran itu be, no? Oh, umiuli tu tu le ya, adi ha, jono le ya. Bapak lo jono panzin kan de tu diri. Pihak yang pancing dan pihak yang kau jadi mengelak baby dah. Dua-duanya lebe. Di sini grace lah. Ludai meyau. Ludai pihak yang pihak yang bimbing
ลูได้ด้วยมโหบุเนาะตะคินชุคริสต์တော်ကိုမိမိရဲ့ကိတ္တိမအရှင်ဖြစ်လက်ခံယုံကြည်ပြီးတော့အသက်တာအသက်ကိုတိဆောက်တော်သူမှာသာလင်အဲ့ဒီဂျေဇူးတော်ကိုရရှိအဲ့ဒီဂျေဇူးတော်ဘာလဲဆိုတော့အသက်ဝိညာဉ်ကိတ္တိခြင်းလို့ခေါ်တယ်เนาะအသက်ဝိညာဉ်ကိတ္တိခြင်းလို့ခေါ်တယ်အဲ့ဒီတော့ကြောင့်ဒီကနေ့ we are the family of God အထဲမှာ အဲ့တော့ဒီကနေ့ဂျေဇူးတော်တဲမှာအသက်ရှင်တော်သူကเนาะခုနကဝိညာဉ်ကတိခြင်းကိုရရှိတော်သူဖြစ်တယ်ဆိုတော့တကယ်ခွဲပါအာဂျေဇူးတော်ပဲဂျေဇူးတော်ပဲလို့ရှောက်ပြောเนาะတကယ်တမ်းเนาะသူစီးပွားရေးအောင်မြင်လို့ဂျေဇူးတော်လို့ပြောတာမအောင်မြင်ကြည့်ပါလားဘယ်လိုဖြစ်เนาะ ဖရိတ်စလော့ရှောက်ပြောကြားတော့ကြားဖို့မှာမဟုတ်တခါတော့ဆရာတယောက်တရားဟောတော့ဖရိတ်စလော့သုံးတဲ့နေရာမှာမှန်မှုလို့လေနော်မြင်းစီးတဲ့သူတယောက်ကသူ့မြင်းကိုတင့်ပေးလိုက်ခဲ့ဟာလေလုယာဆိုပြီးတခါတဲ့မြင်းကပြေးဖရိတ်စလော့ဆိုမြင်းကရက်တော့တနေ့တော့သူဟာလေလုယာဟောမြင်းကပြေးတော့ ဒီတခါနဲ့တောင်ကုန်းတစ်ခုပေါ်လဲရောက်တော့ဒီရှေ့မှာကြောက်ကပန်းရှိတဲ့တခါနဲ့ praise lord ဩရတော့မြင်းကရက်သွားမြင်းရက်တော့သူကဝမ်းစားတော့ဝမ်းတယ်လဲသာတခါနဲ့ praise lord ဆိုတော့ hallelujah သူ ထောက်လာ မြင်း ထပ်ပြီးတော့ တခါနဲ့ သူ ကြောက်တယ်ကြောက် ဆိုတော့ ဒီကနေ့ ကျွန်တော် ပြောချင်တာက hallelujah ဆိုတာเนาะ ချီးမြှင့်ဆုံးသောဖခင်ကို ချီးမွမ်းတဲ့နေရာမှာ တုံးရတာ နေရာတခါရှောက်တုံးလို့မကောင်းဘူး Hallelujah, praise Lord. No, the seat of Jesus are you. Let me tell you, let me go. No, no. Era. The gate, General Trego, Chimando, Amugu, Pude, Payago, Hallelujah, Lupian, General Rua, Pude. No, near the Gashamukone. No, in a dolly, Hallelujah. No, no, Gazile, Hallelujah. Oh, praise the Lord. No, no, I love you, Peter. No, to get out, Payago. နာမီနာမကိုကျွန်တော်တို့ကဘယ်လိုပြောမလဲပကမလာကပေါ်ကဆိုင်ရောအမီဆော့စကီဘုံနေတာကတူတီဘာနေပါတာတူထော်လို့เนาะဖျားသခင်ရဲ့တန်ရှင်းသောအမီနာမကိုကျွန်တော်တို့ကဟိုဂုံပြုတ်ဖို့တက်ဒီစကလုံးတွေကเนาะဖြစ်လာတာဆိုနေ့ရက်ကမှာရှောင်းတုံးလို့မရဘူးเนาะကြောက်တဲ့ပြုတ်ကြကုန်မှာเนาะဟာလေလုယာပရိစ်တော်ဆိုတော့ကြောက်တဲ့ကြအဲ့လိုမဖြစ်စေနဲ့ကျွန်တော် Do not forget the Lord. Aguara, do not forget your family. Now, Gunagaro, you know, no sooner, Mabu Dogadu, I am the history of the world. But don't go, you, you, we, not limiting, I don't know, I write him, Teshima. Now, no sooner, the conclusion in it all. Now, in no me, that's the Kuye. Now, slap at the Yaga, Mida. Now, tell me, dear Bumana, Leme, Mida, Tamasuda, Bidavi. နော်ခုနကလို့ကျွန်တော်လို့တော့မလုပ်နဲ့နော်မိမဟိုအိမ်မပြန်ခိုင်းနဲ့နော်တော့ကြာနော်ထပ်ပြီးတော့ဟောက်ခံမယ်နော်နော်နောက်တစ်ခုကနော်အဲနောက်မိသားစုတစ်ခုရဲ့ဒီဂုံတိတ်ခံရှိမှုကဘယ်နေရာလဲဆိုဘယ်ဟာကိုလူလဲဆိုတော့တယောက်နဲ့တယောက်ပေါ်မှာနော်ဒီဟိုဘယ်လိုပြောလဲဟိုရယူပိုင်ဆိုင်ခွင့်ချင်း မထားဘဲနဲ့เนาะပိဿချင်းဆိုတဲ့စိတ်ကိုထားမယ်ပိဿချင်းရှိတဲ့သဘောကိုထားရင်အိမ်တော်မိသားစုထဲမှာအိမ်တမ်းမှာဂုံတစ်တယ်တယ်เนาะနောက်ဆုံးကเนาะအဲအိမ်တော်မိသားစုတစ်ခုရဲ့เนาะလှပတင့်တယ်တဲ့တရဖူကဘုရားသခင်ကိုကြောက်ရွံ့ခြင်းပဲเนาะဘုရားသခင်ကိုကြောက်ရွံ့ခြင်းပဲเนาะ 第二呢，是，是苦尿多，生了，看看对，喏，那打不离，没有话了，不离话呢，都不给的怕呢，把手给我捞，喏，啊，谁呀？他听呢，喏，今朝听呢，谁呀？他不听，今朝他咪来的路呗，喏，今朝第二号也卖的来水，喏，卖的来水，keep on ที่ซออันนั้นเป็นอะไรเอเดนไม่ตีไปอันนั้นไม่ตูเลยลูกมีเนาะนั่นเสียตาทิ้งตาไปเนาะบางทีเราอาโกชีเดชิมาเพชีเดเอ้ยดูมันก็ไม่เบียวเยอะสุดเลยเอามาดูนอกจากนั้น
누가 디 스테이트 내 면한 전이 그래도 필요해.